အတိုင်းငယ်ဘုကောင်တော်ဆန်းစုကြည်စီးဝါးရေးအကြံပေးဖြစ်သူအော်စတြေးလျနိုင်ငံသားမစ္စတာရှောင်းတာနဲ့အားလူဝင်မှုကြီးကြပ်ရေးအုပ်တွေပုံမှန်73တက်ဖြင့်ထောင်နဲ့3နှစ်ချခံစေရန်အမိန့်ချမှတ်လိုက်ကြောင်းသိရပါဗျ။နေပြည်တော်ချုပ်တောင်ရှိဒုတိယရုံးတွင်စက်တင်ဘာ29ရက်နေ့ကလူဝင်မှုကြီးကြပ်ရေးအုပ်တွေပုံမှန်73တက်ဖြင့်တရားစွဲဆိုခံထားရတဲ့အော်စတြေးလျနိုင်ငံသားမစ္စတာရှောင်းတာနဲ့အားရုံးထုတ်စစ်ဆေးပြီးထောင်နဲ့3နှစ်ချခံစေရန်အမိန့်ချမှတ်ခဲ့ကြောင်းသိရပါဗျ။အော်စတြေးလျနိုင်ငံသားမစ္စတာရှောင်းတာနဲ့ဒီအတိုင်းငယ်ဘုကောင်တော်ဆန်းစုကြည်စီမံဘဏ္ဍာဝန်ကြီးဟောင်းဦးကျော်ဝင်ဒုတိယဝန်ကြီးဟောင်းဦးဆောင်အောင်နဲ့အတူမြန်မာနိုင်ငံအစိုးရလိုအပ်ချက်များအုပ်တွေပုံမှန်တုံးတဲ့ကောင်းငယ်ဖြင့်တရားစွဲဆိုခြင်းခံထားရတဲ့အမှုဖြင့်စက်တင်ဘာ29ရက်တွင်ပင်ထောင်နဲ့3နှစ်ချမှတ်ခဲ့ကြောင်းသိရပါဗျ။အော်စတြေးလျနိုင်ငံသားရှောင်းတာနယ်သည်အထက်ပါအမှုနှမှုချမှတ်တဲ့ထောင်နဲ့များအားတစ်ပေါင်းနဲ့3နှစ်ကြာခံရမည်ဖြစ်ကြောင်းသိရပါဗျ။